ဟဲ့တုံးစီနဲ့ခုဆိုတော့ဇီယိုမှရောက်နေဖြစ်ပါတယ်။ဘယ်လိုသွားမလို့လဲဆိုတော့ကလောသွားမှဖြစ်ပါတယ်။ Okay မိုးရသည်ဟိုကလောသွားမှာပေါ့နော်။ Okay စွန့်စားလိုက်ရအောင်ကဲအခုဒီရဇက်အပေါ်မှာခြီးရတဲ့အိတ်ကတော့အဲ့ဒါနောက်ဆုံးမြန်ခြင်းမှာရွတ်တဲ့ရက်တဲ့နဲ့ဘယ်လိုမှအဆင်မပြေလို့နောက်အိတ်ပြောင်းလိုက်ပါတယ်ဟိုင်ဟိုင်ဆိုင်ကတော့ခုံနေတာတယောက်တည်းခုံနေစလင်နာကလည်းတလုံးလဲဆိုပင်ကိုစောင့်ဆိုင်ကသူကသူခုံနေအဲ့လိုပြင်းဒါတော့လက်ကျက်စီက1000လောက်ကြီးရယ်နော်18ကျက်ဆို18ကျက်ပို့ထဲတာပါဝင်အဲ့ဒီဆိုင်ကြီးကစုစုပေါင်းစီ4000ခွဲဘူးလောက်စက်မှာနေ5အားထဲမှာစီကိတ်ကလည်းမပါဘူးဆိုတော့လက်ကျန်3000မှုလောက်ဆိုရှိကြည့်ကြရမလားပြည့်ရပြည့်နေပြီအဲ့လိုပြည့်နေပြီဆိုငါ1000ခွဲပဲထားလိုက်ပါဦးโอเค9000ပါလေမလေးတကယ်ပြည့်နေရရငါတို့စီတိုင်းကြီးကဘာမှစမ်းအောင်မဟုတ်ဘူးအဲ့တော့အမင်းစီကြီးတဝက်ရောက်ပြီတော့ငါတို့တဝက်ဆိုရင်ကိုပြောလိုက်တော့ကွာသူက3ပြည့်ပါ2တုံး4တုံး6တုံးပါကွာ3တုံးရုံးရင်ကိုပြောလိုက်တော့စားရွက်ရလားမင်းစားနည်းနည်းစားလိုက်ရကျွန်တော်ဟုတ်လားဝင်ဆဲလိုက်ရေကဲဆိုင်ကြီးတုံးစီနဲ့ခုဆိုတော့ဇီယိုမှရောက်နေဖြစ်ပါတယ်အဲဘယ်လိုသွားမလို့လဲဆိုတော့ကလောသွားမှဖြစ်ပါတယ်ကွာဆိုင်ကနေဆိုတော့အမြန်လမ်းသွားရမဟုတ်ပဲနဲ့လမ်းဟောင်းကသွားရဖြစ်တဲ့အတွက်ဂိတ်ကြီးကတော့အများကြီးနဲ့တွေ့ရပါတယ်အနည်းဆုံး10ခုလောက်ရှိပါတယ်ဆိုတော့တချို့ဂိတ်ကြီးကတော့ဟိုယူဆိုင်ကြီးကတော့တော်တော်များများဆင်းတွားတာပေါ့နော်ကျွန်တော်တို့ဆိုင်ကြီးက4တော့သူတို့ကညာဟိုတွန်းရတဲ့ဂိတ်တော့တွန်းရပါတယ်အများအပြားတော့ကျွန်တော်တို့ဒီအိုင်မဲ့ဖြည်းဖြည်းလေးမောင်းအောင်ဆူကြီးလို့ပြောပါတယ်ဆိုတော့အဆင်ပြေပါတယ်အခုကမောင်းပြီးလို့2နာရီကြော်ကြော်လောက်ကြာပါတော့ထုတ်ကအထုတ်ကခုနဒီမှာခြီးထားတာခုဒီရောက်ပါ Okay ဘာဖြစ်လို့ရက်တာလဲဆိုတော့မောင်းပြီး2နာရီကြော်သွားလို့ရေငတ်လာလို့ရေတောက်မှာမလို့ခြီးရဒီအဆက်ဒီစီကတော့စီကုံကြီးရက်သွားကျွန်တော်ကတော့မကုံသေးဘူးနားမှာပန်းလာရှိတာပန်းကြီးလိုက်ရှိပါရှိပြီနော်ဟုတ်ကဲ့ဘယ်လောက်မောင်းအောင်မလဲမသိဘူးဒီလိုက်ပြန်လာအမောင်ပြောမစီစဲအောင်ပြောဟာမင်းဘယ်လောက်ကုန်ပါရဲ့3000လား3000လောက်ကုန်ရပြီဒီတော့ကာရက်တာရေးစင်းကာရက်တာဖြစ်နေစူးစားတာဟာအဲ့တော့ပြန်ပြန်စူးစားတယ်နော်3000လားတော်ပါပါလေအဲ့လားတော့ပြေတော့ဒီနေ့ကျနှစ်ခုကလည်းအမြဲပြုတ်ကြတယ်တို့ဒီရဆက်မောင်းတဲ့လူတွေကတော်တော်များများတန်ခွက်မကောင်းအောင်အဲ့တော့အချိန်လည်းမသိရအချိန်ဘယ်လောက်ဖြစ်နေလဲမသိရစီဘယ်လောက်ကျန်လဲမသိရဘာမှမသိရမိုက်တော့မိုက်တယ်ဟို remix နဲ့ကျလေးတက်ပြီးတော့ဟိုဟာဖြစ်ပါတယ်အခုဆောင်းဝမ်းနာရဲနာဟို CD blend ဝယ်ပြီးတော့ဟိုမှာတော့ပေးနေပြီဆိုဒီကပဲစောင့်တော့ငါလည်းမဘလောက်ကြံနေလဲမသိဘူးအဲ့တော့ဒီမှာလည်းမမြင်ဘူးဖွင့်ရ
တော့နှစ်ထောင်ဒဗလင်းခုနကဟိုမင်းဒဗလင်းသားလာတော့ကျင်ကျောင်းပေါ့ကျင်တော့တော့ကျန်ပါပေါ့ဘောကကာရက်တာတောင်းကာရက်တာရင်းစကားရဖြစ်နေတော့ဘယ်ဘင်းရဲ့ကာရက်တာကြီးလဲအပါဒီဖြစ်နေတာဟိုကလောကဟို YZ တို့ Aster တို့လောကတိုင်မင်းနေကိုယ်ထဲမှာစီးရောက်အောင်လေဩ92ဘလောက်သိတာ1လီတာ2390 90ဟုတ်ကဲ့1400 90 ပြန်ကြောက်ကြိုင်နော်ပြည့်ပဲနော်ဒီကနေအဲပြည့်ပဲငါထွက်ထားပြီးသားဒီကြီးတွေကတော့စားတော့တော့ကောင်းမှုစီဖုန်းနဲ့မွှဲပါတော်ပြီတော်ပြီတောင်ဝီရောက်ပါလေဒီလိုရရတယ်တောင်မနာတော့2000ဆိုငါတို့အခုဒီမှာစီ2000ကိုကုန်သွားပြီပေါ့ကွာရန်ကုန်ကရန်ကုန်ကဘယ်တော့မှာကလုံးကလုံးလားဟာဘာဘာသားကြီးခကြီးတော့အင်းကြီးအင်းကြီးစင်တူမှာရန်ကသွားတော့ဒီတောင်ကူမရောက်ခင်ပါတော့ဘက်ကပြန်ရင်တော့တောင်ကူကျော်ပေါ့ဆက်မှာလမ်းမကောင်းတာတော်တော်ရှိပါတယ်မြင်တဲ့အတိုင်းတော်နာယီဘက်45မိနစ်လောက်မှောင်းတယ်အဲအဲ့ဒါပေါ့နော်ပြီးတော့အဲ့ဒီဟိုလမ်းချိုးလမ်းညလုံးကောင်းတာများပါတယ်မကောင်းတာနည်းနည်းပဲရှိတယ်ဒါပေမဲ့ဒီတောင်ကူမရောက်ခင်တောက်ထောက်ကြီးတော့ဒီတိုင်းပဲအဆင်မပြေဘူးဆိုတော့ကျွန်တော်တို့သွားလဲအဆင်မပြေဘူးပြန်လာတော့အမောင်းနေမှဆိုပိုဆိုးတယ်ဆိုပြန်လာတော့ပြန်တဲ့ဟာမှာပဲကြည့်ပေါ့နော်ကျေးဇူးတင်ပါရန်ကုန်ကလိုပဲလားကျေးဇူးတင်ပါဟုတ်ကဲ့ဟိုလူထဲမှာကျွန်တော်တို့ဆိုင်ပေးကြည့်နည်းနည်းတော့တောင်းဟင်15မိနစ်တော့တောင်းဟုတ်လားအဲ့ဆိုမြန်တာမြန်တာတော့ပုံပြုတ်တာပုံကြည့်သမင်းတုတ်တို့ပါကိုပြန်မြန်လားပြီးသမင်းတုတ်လိုမျိုးအဲ့ဒါမြန်လားမြန်လားမြန်ပါတယ်မြန်အဲ့ကျုံနဲ့ဟုတ်ဟုတ်တပွဲတပွဲဟူးဟာဘွက်တွေကြီးပဲဟုတ်ထုံးမစားလိုက်အောင်ဟုတ်စားလိုက်အောင်မဟုတ်စောင်းလိုက်အောင်ကေတောင်ကလည်းကြော်လာရောအမှဆိုင်ကလေးစီးကကြော်သွားပါတော့ကျွန်တော်တို့ကစပီနဲ့မောင်းတာအောင်မှကြော်သွားတော့စပါဆိုင်ကလေးဆို19000 900ဆိုတော့ကျွန်တော်တစ်ထပ်ကြီးရောကြော်မှာပေါ့လေအဲ့ဒူးပြားတာတခုပါပါလားသူကအုတ်ထုတ်လည်းမပါဘူးအုတ်ထုတ်မပါဘူးဆိုတော့သူမျက်စိမှနေလေကာမရှိဘူးပေါ့နော်ဆိုလေကာမရှိပဲနဲ့အဲ့စပီနဲ့ဘလို့မောင်းသွားလဲကျွန်တော်စဉ်းစားလို့မရဘူးว่าดีกว่ามั้ยเดี๋ยวอยู่ได้สิอ่ะอีกอ่ะไอ้เคลียร์เคลียร์อ่ะได้มั้ยล่ะได้สินะมาลูกยีดาชีซูรอชิ่มอยู่อ๋อยောက်อยู่ตะไงวะคะยีพี่ดา95ရဲ့ညာရွေးနာနာကြီးမခွဲခင်လေးမှာရိုက်နေပါလေနေပြီးတော့ရောက်တာပေါ့နော်နေပြီးတော့မဆိုးပါဘူးမှန်တာ3နိုင်လောက်ရောက်မယ်ထင်တာဆိုတော့ဆိုးရောက်တော့မယ်ဆိုးဆိုးနေတောက်လာအောင်မတောက်လို့လည်းမရတော့1255နဲ့ NDI5 ထည့်ကြည့်မလို့ဘူဘင်းက NDI5 ထည့်ရစီသိမ့်မစားဘူး92ထည့်ရပူစားရဆိုတော့မှစမ်းကြည့်okay.ဒါပါစက95ကို16000 13000 okay စမ်းကြည့်ရသေးရောကလောဟမ်ကလောတိုင်ငယ်ပြည့်ပြီးသွားတော့ဟိုက4လို့ပြည့်ပြီးပြီးသွားတော့ကျော်ရဲ့ပြီးသွားဟိုက
တော့မိုးတိတ်သွားပြီမိုးတိတ်ပြီးတော့ချိန်ပြင်းပြင်းနဲ့မောင်းမောင်းနဲ့အမှရေတန်ကြီးပေးရအိုက်ကပါနဲ့တလုံးပြုတ်သွားဆိုတော့ပလက်ပလက်နဲ့အချိန်ရန်အမြိန်မောင်းလို့မရဘူးနော်အဲ့တော့ခြေောက်လေးနဲ့အဲ့လိုကပ်ပြီးတော့မောင်းရတယ်ဆိုတော့နှက်ကလည်းရှာမြားဆိုတော့မောင်းနေတယ်ဆိုတော့အဲ့လိုပဲမောင်းရတာပေါ့နော်ဒီမှာတွေ့တော့အကောင်းပူကြီးရယ်ဒါမဲ့ရင်သိမ့်မခုံဘာလို့ခီးသွားနေရမလို့ဒါကြီးရင်သိမ့်မခုံအခုကတော့ရင်းမှမင်းပါပေါ့နော်ဆိုတော့စံကေကနည်းလဲသွားတော့စံကေလဲသွားတော့အချင်းလေးလေးကကျိုးသွားတယ်အဲ့ဒါလေးကိုအချင်းလေးလေးကိုပြန်တက်ဆိုတော့နည်းနည်းအမှနည်းနည်းမိုးချုပ်သွားပေါ့နော်ဆိုတော့ဒါပြီးတော့မှာပါဆိုတော့နည်းနည်းကလောဝင်တော့နောက်ကြောက်သွားတော့မှောင်တော့မှောင်နေပြီဒါမဲ့အဆင်ပြေမှာပါဆိုတော့အခုကရေမမင်းကြော်လာပြီကြော်လာပြီတော့အမှဘာမီးမှမဖြစ်ဘူးเนาะကျွန်တော်တို့ဆိုင်ကမီးမီးပဲရှိတယ်ဆိုင်ကလည်းဆိုင်ကမီးကလည်းအဲ့လောက်ကြီးမလင်းဘူးเนาะကျွန်တော်ဆိုင်ကအလောက်မလင်းဘူးတော့မြင်တဲ့အချိန်မှာမှောင်မင်းနေရတာပြင်မလဲဒီကြိုက်တိုင်းမှာဒါမဲ့အပေါ်တွေပဲမိုးကြီးတော့ခါကျရင်လာရောက်နေတောင်ထိပ်တွေပဲတော့မြင်ရတယ်爸爸咪啊这不如你我得要飙完的呢ဒီမှာဒီလေးဖွင့်လာရယ်အလကားမလို့ဝင်စေးရတစည်း200တဲ့ကဲခုကလောရောက်ပြီဆိုတော့ရန်ကုန်ကနေဆက်ဆက်ချင်းထွက်လာတော့92ရေးထေတာပေါ့နော်ဆိုတော့တဖြည်းဖြည်းနဲ့92ရေးရသိပ်ပြီးတော့စီရဟိုပူကုံတို့ခံစားရတယ်တိတ်ပြီးရင်နိုင်နေတွေ့လို့မဟုတ်ဘူးအဲ့တော့ကျွန်တော် 95 ပြောင်းထည့်တယ်ပေါ့နော်ဆိုတော့ဆက်စားအဲ့ဒီစုစုပေါင်းစီဘူးဘလောက်ကောက်ကုံရလဲဆိုတော့ 9,000 ခွဲလောက်ကုံရပါတယ်စီကလောအရောက်အဲစီကောင်းလားအဲခုနကပြောသလို highway မကောင်းဘူးလမ်းအဖြောင်ကြီးမကောင်းဘူးဒါပေမဲ့တောင်ပေါ်အဲ့တောင်ပေါ်တက်လာတောင်ပေါ်တက်လာတော့တော်တော်ကောင်းတယ်အဲအဲရအခန့်ရလားဘာလို့ရှိမှာလုံးဝမရှိဘူး။ပြစ်တာ။တိုင်းအိတ်ဂျင်တို့အိတ်ကြကွာဆို။အရင်လောက်တာ။ဘာမလုပ်တော့။ဟောရှိပါဘူးခန်းနေရ။ယောက်ီဘာမှလဲရစား။တွေ့ဦး။ပြန်မှတ်မယ်။ဟိုနောက်မှရှိအောင်ပါဗော။မရှိတော့ဘူး။ကျွန်တော်ကြမှာသိရင်ပြန်ဆုံးမှာပြန်မှတ်မယ်။အေး။ကျွန်တော်ပြန်တက်။ကျွန်တော်ပြန်တက်။ကျွန်တော်ပြန်တက်။ဟောဤ။ဘာသူ့မအောင်ဆိုကျွန်တော်ကနာမည်ကြီးသမင်းနိုင်။အာမာရတာဟုတ်ပေါ်ကားကြီးရောရည်မာရတာအဲကားကြီးအာဒါကားလမ်းကားလမ်းနဲ့ဖြစ်ပါလားကြက်ဟုတ်ဟုတ်ညမဟုတ်ရသာရသာရှိအောင်ပါပါအဓမ္မရသာပိတ်သွားပြီနော်အာငေါ့ငတ်ပြီပေါ့လေဒီချိန်စားကြဖွင့်ဆိုင်ဖွင့်ပြီလားဆိုင်ရှိလားရှိရောလားအဲ့တက်တော့မတ်အဲခွေခွေเนี่ยคุยฟังให้จอดดิจริงๆรู้จอดเลยอ่ะงาตื่นอยู่รู้งาตื่นห้องห้องนี้นะเออไม่ใช่มั้ยซะจีโร่เนี่ยအခုချိန်စားတော့ဆိုင်ဖွင့်နေလိုက်ရင်စားတော့ဆိုင်နေဒီချိန်ကိုဒီချိန်ပိတ်လောက်ပြီးကိုဒီဘူရာလန်ဘူရာလန်မှာတစ်ချက်သွားကြည့်ကြည့်ပါလား9နာရီခွဲ10နာရီလောက်သူတင်းနေကြတယ်ဟုတ်တော့တကယ်တမဲတကယ်12နာရီ12နာရီလောက်ချိန်ပေးထားတာပေါ့ဗျာ9နာရီ9နာရီ
行行我路里行我路里啊了三年头不老小我们想想那么细了真的到心里你看没你想想本身被没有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 没